မယ်အောင်မြင်ခြင်းကြမယ်နာမည်ကြီးခြင်းကြမယ်ဒါဘယ်သူမှဆိုဒီအချက်တွေကိုသဘောကျရတဲ့သူတွေကြီးပဲပေါ့နော်ဒါပေမဲ့ဒီအောင်မြင်မှုတွေကိုလိုက်တဲ့အခါမှာကိုယ့်ရဲ့ limit တစ်ခုကိုတည်တဲ့နေထားတဲ့နေလို့ထင်နေပေါ့နော်ဆိုတော့ဖြည်းဖြည်းချင်းတက်ကြီးလာတဲ့အခါမှာလည်းအဲ့ဒါကိုဖြည်းဖြည်းချင်းသတိထားမိလာတယ်လူတွေကအောင်မြင်မှုတွေချမ်းသာမှုတွေဒီပတ်စံနောက်ကိုလိုက်ရင်နဲ့ကိုပျောက်ဆုံးလာတဲ့သူတွေအများကြီးတွေ့ဘူးတယ်ပေါ့နော်ဆိုတော့ကိုက limit တစ်ခုကိုထားနိုင်ပြီဆိုလို့ရှိရင် okay ငါဒီလောက်ချမ်းသာရပြီငါဒီလောက်သွားနိုင်လာနိုင်ပြောနိုင်ပါနိုင်တဲ့အခြေအနေတစ်ခုကိုငါရောက်ရင်ရပြီဒီဝါဒနာနဲ့အလုပ်လုပ်နေရဆိုလို့ရှိရင်လည်းပေါ့နော် okay ငါနာမည်တစ်ခုခုလောက်ရပြီးသွားလို့ရှိရင်ငါတော့ကလုံလောက်ပြီဆိုတော့limit တစ်ခုကိုထားနိုင်တဲ့အချိန်မှာပေါ့နော်ကိုမဖြောက်ဆုံးဘူးလို့ထင်တယ်ကျေးဇူးရတော့ပေါ့နော်အများသောအားဖြင့်ကိုလည်းအဲ့လိုနေရတာကိုပြောတယ်ပုံမှန်သဘောတရားအရဆိုလို့ရှိရင်ပေါ့နော်ကိုတွေကရချင်တာတစ်ခုရှိလို့ရှိရင်ပြန်ပေးရတဲ့ဓမ္မမဟုတ်လို့ရှိရင်လေကိုလိုချင်တာကိုအရင်ယူဖို့ဆိုလို့ရှိရင်ကိုကတစ်ခုခုကိုအရင်ပေးရတာမျိုးပေါ့နော်ဆိုတော့ကိုကဒီအောင်မြင်မှုတွေချမ်းသာမှုတွေကိုရချင်နေဆိုလို့ရှိရင်ကိုပြန်ပေးရတဲ့အရာရှိအချိန်ကြီးမိသားစုတွေတကယ်ချင်းတွေကိုယ့်ရဲ့ဒီပျော်ရွှင်မှုဆိုတဲ့ဆိုးတွေပေါ့နော်စသဖြင့်ကိုရီးယားအများကြီးပြန်ပြီးတော့ sacrifice လုပ်ရတယ်ပေါ့နော်အဲ့လိုလုပ်တဲ့အချိန်မှာ limit မထားဘူးဆိုလို့ရှိရင်အဲ့ရရင်နောက်ကိုလိုက်ရင်းနဲ့ကိုပျောက်ဆုံးသွားတဲ့အခါမှာမပျော်ရတော့ဘူးပေါ့နော်လူတယောက်အသက်ဘယ်လောက်ရှင်နေမှာမို့လို့လဲပေါ့နော်ဆိုတော့ဒီရရင်နောက်ကိုလိုက်တယ်ဒါပေမဲ့ကိုလည်းမပျောက်ဆုံးသွားဘူးလို့လေကိုဘေးမှာတကယ်ချင်းတွေအများကြီးရှိမယ်။တားတဲ့ပတ်ဝန်းကျင်တွေလည်းအများကြီးရှိအောင်မယ်။ကိုမသိသေးတဲ့အရာတွေလည်းအများကြီးရှိအောင်ပေါ့နော်။အဲ့အရာတွေကိုလည်းအမြဲတမ်းရှာဖွေဖို့ကိုလည်းအမြဲတမ်းပြန်ရှာဖွေဖို့မမေ့ဖို့လည်းစိတ်ထဲမှာမြင်ထားရတယ်ပေါ့နော်။ခုတက်30ပြည့်တဲ့ခါမှလည်းအရာတွေတိုင်းနေတာများလို့ထင်တယ်။ပို့ပြီးပျော်လာတယ်။ဒါပေမဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်လည်းခုမှဘာမှ solid တော့ရှိမနေဘူးတစ်ချိန်တည်းမှာပဲတစ်ခါလေ့ချလို့ရှိရင်လည်းကိုကြောက်တဲ့အချိန်ကြီးရှိရေပေါ့နော်ငါတက်ကြီးလာစီပြမလားဒါပေမဲ့တချို့ပူပန်နေတဲ့သူတွေစင်ပြဲသူတွေနဲ့ပြန်ကြည့်ပြန်ရင်လည်းငါ life ကငါဒါရွေးချယ်ထားတဲ့ကိုဘဝကိုရွေးချယ်ထားတဲ့ပုံစံကငါပျော်တယ်ပေါ့နော်ဆိုတော့ yeah I think this is how I live that's why I look happy all the time maybe